စီးရင်မာတီဗီလူနာတွေအတွက်အစိုးရအနေနဲ့2015ငါးဘဏ်နဲ့မှာလူနာ1000ဇာအတွက်စေးတံမှုအမေရိကန်ဒေါ်လာ4.5ခုနှစ်တန်အထိ3ဆွဲထားတယ်လို့ကျမရဲ့ဒုတိယဝန်ကြီးကပြောဆိုလိုက်ပါတယ်ခင်းနှင်းပြဆိုတဲ့ပြပို့ထားပါရရှင် စီးရင်မာတီဗီလူနာတွေအတွက်အစိုးရအနေနဲ့2015ငါးဘဏ်နဲ့မှာလူနာ1000ဇာအတွက်စေးတံမှုအမေရိကန်ဒေါ်လာ4.5ခုနှစ်တန်အထိ3ဆွဲထားတယ်လို့ကျမရဲ့ဒုတိယဝန်ကြီးဒေါက်တာသိသိထေကပြောပါတယ်။ဇွန်လ9ရက်နေ့မှာပြုလုပ်တဲ့စီးရင်မာတီဗီလူနာတွေကိုပေးနေတဲ့ထောက်ပံ့ကြေးတွေကို ATM ဆက်နဲ့စတင်ထုတ်ပေးတဲ့အခမ်းအနားမှာပြောကြားလိုက်တာပါ။စုစုပေါင်းအားလုံးလူနာ3000ကျော်ကုသပေးခဲ့ပြီးတော့အမျိုးနယ်150မြို့နယ်အထိတိုးချဲ့ဆောင်ရွက်လျက်ရှိပါတယ်။နောက်ကလည်းဆက်ဆက်မပြတ်ဆက်လက်ဆောင်ရွက်ပြီးတော့ကျွန်တော်တို့တိုင်းနိုင်ငံလုံးကိုလွှမ်းခြုံနိုင်မှုလို့အတွက်ပေါ့နော်ဒါနိုင်ငံတော်ကလည်း အချာတော့ဒီမှာဒီ글로벌 ဖန်တို့เนาะ3MDG တို့ဒီလူကြီးချူတို့နောက်အချာဒီပြင်ပပြပအဖွဲ့အစည်းများနည်းတူနိုင်ငံတော်ကလည်းလီဒါသမခုနှစ်တန်းUS ဒေါ်လာ3တန်ဖို့ဖွဲ့ဝေထောက်ပံ့လျက်ရှိပါတယ်။ကျွန်မယဝန်ကြီးဌာနအနေနဲ့စီးရင်မာတီဗီလူနာတွေကိုမြို့နယ်150မြို့နယ်မှာကုသပေးနေပြီး2019ခုနှစ်မှာတော့လူနာ400,000ကျပ်နီးပါးကုသပေးခဲ့ပါတယ်။အောင်မြင်မှုအနေနဲ့80%ကနေ စီးရင်မာတီဗီတိုက်ဖြတ်ရေးမှာအရေးပါတယ်လုပ်ငန်းဖြစ်တဲ့အကြောင်းအခုလို့ပြောဆိုသွားပါတယ်။ It is a great way to increase. စီးရင်မာတီဗီတိုက်ဖြတ်ရေးပို့မှုအကောင်းလာဖို့နဲ့ဖြစ်ပွားမှုကိုရှော့ချနေရမှာဒါကအကောင်းဆုံးနည်းလမ်းပါပဲ။ဒါကပါလဲဆိုတော့လူနာတွေအနေနဲ့ ATM ဆက်ကနေ60,000 $300လောက်ရမှာဖြစ်ပြီးအဲ့ဒီပတ်စံနဲ့ဈေးဝင်တွေကိုသွားနိုင်ကြဖို့ဖြစ်ပါတယ်။လူနာတွေအနေနဲ့ ATM ဆက်ကနေ60,000 $300လောက်ရမှာဖြစ်ပြီးအဲ့ဒီပတ်စံနဲ့ဈေးဝင်တွေကိုသွားနိုင်ကြဖို့ဖြစ်ပါတယ်။ဒီဒေါ်လာစ်ကမ်မင်အောက်တူသဒမရှင်ညမနိုင်ငံဟာတီဗီရောဂါဖြစ်ပွားမှုအများဆုံး29နိုင်ငံထဲမှာပါဝင်နေပြီး2014ခုနှစ်မှာတော့တီဗီလူနာသစ်ခံမှန်းကြီး နောက်ဆက်လေးခုနှစ်တီဗီနှစ်ချုပ်စင်းရဲ့အရတမိုင်ဝန်ကြီးဌာနအနေနဲ့တီဗီလူနာတသိန်း400,000ကျော်ကုသပေးနိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။အဲ့ဒီထဲမှာမှာကလေးလူနာ28ရာခိုင်နှုန်းပါဝင်နေပြီးဆေးကုသမှုအောင်မြင်မှုနှုန်းကတော့83ရာခိုင်နှုန်းနဲ့မအောင်မြင်မှုနှုန်းကတော့4ရာခိုင်နှုန်းပြက်ကွက်မှုနှုန်းကတော့9ရာခိုင်နှုန်းကျော်ရှိနေပါတယ်ကျွန်မခင်းပြဆိုပါ။